ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အရင်သားတို့ပိုင်ဆိုင်သောကိုယ်ပိုင်နယ်မြေများကိုနိုင်ငံတစ်ခုအဖြစ်နဲ့နိုင်ငံတကာကအသိအမှတ်ပြုစေဖို့ဘာဒီလိုအပ်လဲစသည်ပြောပြပါပြီတဲ့တောင်တာကျော်နိုင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အားလုံးမင်္ဂလာပါ။အခုလိုက်ကတော့ကျွန်တော်ဟိုဖြော်ပင်စလားပဲတက်လာပါလေ။အဲ့တော့မင်းညားကကျွန်တော်လိုက်ွှင့်တာနဲ့နော် Facebook post တင်တာနဲ့ပတ်သက်ပြီးတော့ကျွန်တော်အမေရိကမိတ်ဆွေတယောက်ကနေပြီးတော့ဒီမင်းမဲ့ဖုန်းဆက်လာတာပေါ့လေ။ဖုန်းဆက်လာပြီးတော့အကြံညာပေးတာပေါ့။ post ကကျွန်တော်ဗာတင်သားလဲဆိုတော့ဒေါအောင်ဆန်းစုကြည်ပြန်လွတ်မြောက်လာရင်လည်းပဲနော်ဒီစကားစနဲ့ရေချမ်းစီရေးပေါ့လေရေချမ်းစီရေးကတော့လုံးတော့မှာတော့မဟုတ်ဘူးနောက်တစ်ချက်ကလည်းပဲတိုင်းသားတွေကိုပိုင်အစိုးရတွေထူထောင်တာကိုအဲတားမြစ်ပိတ်ပင်မှာမဟုတ်ဘူးလို့ဒါယုံကြည်တယ်ပေါ့နော်ဆမန်းတယ်ပေါ့ဒါကျွန်တော်အမြင်တင်လိုက်တာအဲအဲ့ဒါနဲ့ပတ်သက်ပြီးတော့ပါဒီနေ့မနေ့မှာကျွန်တော်ကိုအကြံပေးလာတာပေါ့ကိုကျော်တိုင်းနဲ့တော့ဒေါက်တာကျော်တိုင်းပေါ့လေအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်လည်းအယူဆလေးတင်ပြချင်တယ်တဲ့အရေးကြီးတဲ့ချက်ကတော့တိုင်းသားတွေအနေနဲ့ကတဲ့နော်ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေ positive justice ရှိတဲ့နယ်တဲ့ဘာဖြစ်လို့လဲဆိုတော့တဲ့နိုင်ငံတကာအသိအမှတ်ပြုမှုဆိုတာတဲ့နော်ဒီလိုအစိုးရအဖွဲ့တစ်ခုအသိအမှတ်ပြုတာပဲဖြစ်ဖြစ်နိုင်ငံတစ်ခုအသိအမှတ်ပြုတာပဲဖြစ်ဖြစ်ကိုယ်ဖက်ဒရိတ်တခုကိုအတိအမှတ်ပြုတာပဲဖြစ်ဖြစ်အရေးကြီးတဲ့ချက်ကတော့အာမခံချက်အာမခံချက်ကအဲ့ဒီမှာရှိတဲ့ပြည်သူတွေကိုဘယ်လိုအာမခံမလဲဘယ်လိုအုပ်ချုပ်မလဲဘယ်လိုစီမံခန့်ခွဲမလဲနော်ဘယ်လိုဥပဒေကြောင်းရထားရှိမလဲဆိုတဲ့အချက်အလက်တွေပါတာအဲ့ဒါကို constitution ပေါ့အဲ့လို constitution ကိုနော်ရှိလာမှလည်းပဲနိုင်ငံတကာတွေကအတိအမှတ်ပြုမှုတွေဖြစ်လာနိုင်ငံကြီးတာငယ်တာနဲ့မဆိုင်ဘူး constitution ဆိုတာကနော်ဥမာပြည်များကျွန်တော်တို့တောင် Pacific ဒေသမှာရှိတဲ့ UAE ကျွန်းနိုင်ငံဆိုရင်လူကြီး2000တော့မပြည့်ဘူးဒါပေမဲ့သူကမှ constitution ရှိတယ်ကမ္ဘာအသီးမှပြည်တယ်ထို့အတူပဲ constitution ဆိုတာကအမေရိကန်မှာရှိတဲ့ state အားလုံးမှာလည်းပဲကိုယ်ပိုင် constitution တွေရှိကြတယ်အော်ဆွေရမှာလည်းပဲကျွန်တော်တို့ပြည်နယ်တွေမှာဆိုရင်ကိုယ် constitution ကိုရှိကြတယ်ကိုယ်ဥပဒေကိုရှိကြတယ်ဒါကြောင့်မလို့အဲ့လိုအချက်လက်မျိုးကိုတဲ့ဒီတိုင်းသားအစိုးရတွေဒီနဲ့ရှိဖို့လိုတယ်တဲ့။ဘာကြောင့်လဲဆိုတော့အာမခံချက်အာမခံချက်ဆိုကွန်စတီကျူရှင်းဒီအချက်ကိုရှိဖို့လိုတယ်တဲ့။နောက်တစ်ခုကသူဘာပြောလဲဆိုတော့ကွန်စတီကျူရှင်းရေးဆွဲတာကနော်အဲ့ဒီမှာရှိတဲ့တိုင်းသားပြည်သူတွေတက်ဆိုင်ရအစိုးရတွေဒေသခံတွေကအဓိကထားဆွဲရမယ်။ဥပမာပြောရင်ခင်ဗျားတို့နော်ကော်တူးလေးကွန်စတီကျူရှင်းရှိရတယ်ဆိုပါစို့။ကော်တူးတွေအစိုးရရဲ့ကော်တူးတွေမှာရှိတဲ့ပြည်သူတွေရဲ့ကော်တူးတွေအစိုးရရဲ့နော်ဟိုတတ်မှတ်ထားတဲ့တာဝန်ပေးတဲ့လူတွေရဲ့အဲ့မှာရှိတဲ့အဖွဲ့အစည်းတွေပေါ့ပူးပေါင်းပြီးရွေးဆွဲရမယ်အာရခလည်းထို့အတူပဲအာရခကွန်စတီကျူရှင်းဒီအာရခရဲ့နော်အခုသူတို့ရဲ့အာရခအာမီအပါအဝင်သူ့ရဲ့နိုင်ငံရေးအဖွဲ့အစည်းတွေဦးဆောင်အဖွဲ့အစည်းတွေအစိုးရနဲ့ဆက်ဆိုင်တဲ့အဖွဲ့အစည်းတွေကအာရခပြည်သူတွေရဲ့သဘောဆန္ဒထိဟပ်ပြီးတော့ရွေးဆွဲရမယ်ပြန်ပါကနေပြီးတော့เนาะဟိုနိုင်ငံတကာကအကြံပေးတာပဲဖြစ်ဖြစ်ဥပဒေကြောင်းရာဖြစ်เนาะအကြံပေးတဲ့လူတွေကတော့ဒါကထောက်ကူမှုပဲအဓိကတော့ဗာလဲဆိုရင်အဓိကဒေတာမှာရှိတဲ့ပြည်သူတွေအဓိကပါမယ်သူတို့ကရေးဆွဲရရေးဆွဲကောင်မှဟိုကမ္ဘာဥပဒေကိုက်ညီအောင်နိုင်ငံတကာကဥပဒေကိုက်ညီအောင်အဲနိုင်ငံရာပညာရှင်တွေရှေ့နေတွေဒါတွေကပူးပေါင်းပါဝင်တာကတော့ဒါကဥပဒေကြောင်းရာ legally sound ဖြစ်ပေါ်ပါလေအဲအဲ့လို support လုပ်ပေးဖို့လိုတယ်ဒါကြောင့်မို့ကွန်စတီကျူရှင်းရေးဆွဲတာဒေတာဆိုင်ရာပြည်သူတွေအဓိကပါမယ်ဒေတာဆိုင်ရာသက်ဆိုင်ရာနော်အဓိကပုံစံတွေပါရမယ်ပြီးတော့မှနိုင်ငံတကာဥပဒေကိုက်ညီအောင်သက်ဆိုင်ရာနော်ဟိုအတိအမှတ်ပြုထားတဲ့ရှေ့နေတွေကနေပြီးတော့မှနော်ထောက်ကူဖို့ပေးရမယ်ဒါမျိုးတွေလွယ်တာနှစ်ချက်နောက်ကျကွန်စတီကျူရှင်းကပါလဲဆိုတော့နော်အချိန်ကန့်သတ်ရှိရမယ်ဘယ်အချိန်အစမလဲဘယ်လောက်ကြာမလဲဒီလိုကန့်သတ်မှုလည်းရှိရမယ်နောက်ဆုံးအရေးကြီးတဲ့ချက်ကတော့ကွန်စတီကျူရှင်းရေးဆွဲလိုက်ပြီးတဲ့
Yashira Constitution go. Oh, Iduriani, Biroma. Mesa Nabiami. Referenda Loma Body. Mesa Nabiami. Maybe Mada di Constitution di. That's why I did that. Why she did Pirurie. How come we are she there so ye, Daga, Tijeme? And I let you press it so I got a bit. A Tijeme, Nangada, a bit of it. Tichaga, General Tayangari. Alo, no? Oh, go back, bring the look down the city, look down the city. Father, look down the city. Oh, look at Loyako, Nanganaga, Tima, people, Toga, a swan in a yaki body, considering she will load it. General Pomata, my ma, Yaniki like the Kama, so ye. Lula ye, Yakandi, what you go on, Sando, no? England will go out your Lula, you, the Gabiore, at the Lina, the Gabiore, Che Ma. ทีนี้จะบ่นี้จ้องอัตรีเนี่ยสกาပြောได้เฉยมาไอ้ตรงอ่ะคอนสติทิวชั่นไม่ใช่เลยไม่ใช่แต่ด้วยประมาณ อ๋อแต่สมมาว่าเลยแล้วรู้นอกก็สักขันเนี่ยเนาะวงศิษย์อุ้มรู้โดรอ่ะนี่ปูบ้างพี่รอคอนสติทิวชั่นเยซวยพี่รอมาเตียนจ้ะรอ1960เลยเสร็จมาบาบาเนี่ยก็ลุกไหลยาชิเกล่ะဖြစ်တယ်ยังรู้ดาคอนสติทิวชั่นอี้บาได้อาคังกาณเนาะเออบาบาตะไหมมาคอนสติทิวชั่นบะรู้ผิดแก่เลยสอ1960คอนสติทิวชั่นก็เยซวยเอล่ะဖြစ်တယ်แล้ว 我用你问问你妈妈说起来两千八的是那是阿那位的屁来的呀你说的了老八是的那双是不是有这么哎你去啊我问你你东姑啊你啊可能你来这卡吧你我妈妈你妈屁来的公司就是你阿龙的喏我妈你妈嘎呗阿弟嘎无少的咯你说的啦是的大哥阿弟嘎 ข้าวว่าโกเสมาเอเนดีปาบีก็เนาะเดี๋ยวก็เว้นไหนเกเรล่ะไหนแม้อานาซวยไม่ไปบ่ย่อมไม่ไปเลยดีไอ้ตัวนาวาตาอโซยาก็เอเนดีอนิเนี่ยคอนสติทิวชั่นไม่ใช่โลสุบิ๊ดอะดาโหยี้เว้ยล่ะไอ้ดาโหอาจารย์อย่าอยู่ไปล่ะไอ้คอนสติทิวชั่นซวยมั้ยปิ้วมั้ยลงนี่กาลามาเว้ยเอเนดีปาดีโหเวนิโหพาเนี่ยอำนาจดีพาเนี่ยเนาะคิดว่านะท้องชื่อกาลาที่ยောက်ว่าเลยนะท้องชื่อพ่อที่ยกชมโหอาเชกาอุบดีดี အဲ့တော့ကျွန်တော်တို့ကဒီ2008ပြည်ထောင်စုအခြေခံဥပဒေကြီးเนาะမကောင်းဘူးတရားမဝင်ဘူးဒါကတော့ကျွန်တော်တို့နိုင်ငံရေးလှုပ်ရှားတဲ့လူတွေဒီမိုကရေစီလှုပ်ရှားတဲ့လူတွေတော့အများကြီးပြောရအောင်ပါဘူးလေတို့တော့လည်းပဲကျွန်တော်တို့အနေနဲ့ကဘာဖြစ်နေလဲဆိုတော့အဲ့ဒါတဲ့ကောင်းတဲ့ဖွဲ့စည်းရေးပုံအခြေခံဥပဒေကိုကမ္ဘာအောင်ချမှတ်ပြနိုင်နေဘူးအဲ့တော့နိုင်ငံကြီးအောင်မေးမယ်လीဟာမင်းတို့ကနှစ
Masih ada dua lembe. Di nengah ini le, di AUG ini ni apa lau pe, no? Nengah tegar ini ati ma biu kaya awal lodi kese. Tuh lo ni le, nengah tegar ati ma biu kekeh ni se apa sih ni le soye. Tuh lo mah konsi juga masih. Masih banyak nak tahu sih masih. Hello tuan biar ni. Oh bi minua, no? Minua ni nak tahu sih masih kan ada apa? Alah. Lisa kasa ada tahu sih masih kan ada. Bablo minsa kasa juga ada. Bawa tahu kan ada. Ramai orang nengah jadi lo mera ni dia. Hello jangan tuan apa ni semua. Konsi jujur sih siapa sih cakap lo. Jangan dia biar lo. Bapa ni usang bilam. Kau dia juga masih kan ubi. Yesu yang buka lo. Macam mana? Yesu ada siapa apa ni? No? Yesu ada siapa apa? Bapa ada siapa? Tanya nak lewat siapa apa? Dah lulu melayu. Tak kau belum ni nak tanya lagi ni ni. Kau yang kau sih ucap ucap cakap ubi ni kau. Kau dah Yesu apa? Eri macam apa? Nengah dekat di mana tuang? Nengah jaga di mana tu dia sih ni lepas ni? No? Tahu kau ni kau ni jual yang di kau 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 Yesu apa? Kau kau Yesu apa? Kau kau sih ucap ucap kau ni apa? Kau tak saya kau dulu ni di kau Yesu apa? Biro ma, tanya perisi ya me, now, no, macam mana kan juan? Di sini dia, kawan adi ma tiupu le, suara ni le, yati bawa, ye jila cipta le. Ada ka suara cipta, yati dalam cipta, kaya suara, yati dalam cipta, kau dulu suara cipta, no,
kian ni suah berdiri, suah tiada ni deh. Nengah dah gagak, abdi mati muri. Suah cira ngira, mati lah ngira deh masai u. Kau mah kau diujung bujang u leh siap deh. Di kau diujung bujang u leh siap deh. Di lo ojo deh. Dah kau cikai abdi mah, nengah dah gagak abdi mati uang, lupa lo deh. Eh, elah jom lo dia suai lah. Kau diujung bujang u cikai u leh ya, ye je deh. Eh, di mana tu kusi lah mah deh. Jadi orang ni ni ada, tapi mana ni ni, no, kau pun ada juga wujud kan, ada siapa ni siapa mo, no, tapi tapi nak kau ni dia siapa macam siapa, ada jual ada jual macam tu juga, no, ada ni kalau ni kalau tuan tuan di mana di mana, lihatlah, siapa kau ni siapa macam siapa kau ni macam siapa tu, tapi macam yang ni macam apa ni so, aku jadi orang fakir tuan orang cingin, no, kau ni juga wujud kan, fakir tuan kau ni juga wujud kan, kau pun ni so bila mana orang orang ada alang alang. เนาะลักษณะมาเรื่องบ่มุใกล้ยี่มาเรื่องบ่มุบ่มาเรื่องท้าวขังขังมุยามาเรื่องบ่มุบ่มาเรื่องท้าวขังบ่มุใกล้เราเรื่องท้าวขังบ่มุบ่มุใกล้เราเนี่ยกู้เพื่อนยูชมบ่มุเชี่ยกับอุบลีกู้เรื่องยี่สวยามะยี่สวยเนี่ยพี่รู้มาไอ้ที่เพื่อนยูชมบ่มุเชี่ยกับอุบลีกู้เชี่ยกันพี่รู้ไหมเนาะเพื่อนเพื่อนยูชมบ่มุเชี่ยกับอุบลีกู้ยี่นั้นพี่รู้ยี่สวยบ่มุเลยถ้าก็ไอ้สิ่งนี้ยี่จีละไอ้เราสักก็สักอันนี้เนี่ยกู้เชี่
ောင်းပြူပြီးတော့ပဲထပ်ပြီးလို့ဦးပါပဲလို့ပြီးတို့အာရာရအောင်လို့ပါပဲကျွန်တော်တို့ကဘာဖြစ်လဲဆိုတာတိုင်းသားတွေအနေနဲ့อ่ะဆိုရင်ဒီအချုပ်ချာအာနာဆိုတာကိုအခြေခံပြီးတော့ပြည်သူကိုဖိနှိပ်နေတာကိုကျွန်တော်တို့ကအန်တုနိုင်ဖို့အာခံနိုင်ဖို့อ่ะဆိုရင်တိုင်းသားဆိုတာတွေကဖွဲ့စည်းဖို့လိုတယ်ထို့သူဒီတိုင်းသားအဆိုးအဝါတွေမှာလည်းပဲကိုယ်ပြည်နယ်ကိုယ်ဒေသကိုယ်လူမျိုးเนาะကိုယ်ကော်ဖက်ဒရိတ်နောက်ဆုံးကိုယ်နိုင်ငံပဲဆိုပါစို့ဒါလည်းကိုက်ကြီးလည်းဖွဲ့စည်းအောင်ချုပ်ဖို့အခြေခံဦးလေเนาะတသက်မှတ်ရှိလာဖို့လိုတယ်ရှိလာတဲ့ဖွဲ့စည်းအောင်ချုပ်ဖို့အခြေခံဥပဒေနဲ့အညီအုပ်ချုပ်မဲ့အဆိုအဖြစ်ရောက်ကဘာသိကြညာမယ်ဒါမှနိုင်ငံတကာအပြီးမှပြုလို့ရလာမှာကြောင့်လို့ဒီနေ့ကျွန်တော်ပြောတာကကျွန်တော်เนาะအဆုံးတားရမယ်ဆိုရင်ဖွဲ့စည်းအောင်ချုပ်ဖို့အခြေခံဥပဒေဒီအရေးကြီးတဲ့ချက်ဖြစ်တယ်တိုင်းသားအဆိုအဖြစ်အနေနဲ့เนาะကိုယ့်ပြည်သားမှာရှိတဲ့ပြည်သူတွေကိုအုပ်ချုပ်နိုင်ဖို့အတွက်ကိုယ့်ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေကိုရေးဆွဲကြပါเนาะတက်ဆိုင်ရာတက်ဆိုင်ရာပြည်သူတွေရဲ့မဲဆန္ဒခံယူမှုတွေပြုလုပ်ကြပါပြီးတော့ကဘာတိကြီးညာဖို့လည်းလိုတယ်ဒါတွေအကုန်လုံးကိုဒီစကားစကားသူတို့လုံမဲ့ရွေးကောက်ပွဲအတူအယောက်2025မတိုင်မီမှာเนาะဟိုလုံဖို့လိုတယ်ဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့ဟိုအကြံပေးတင်ပြရင်းနဲ့ဒီကုန်းထုတ်ပါတယ်ကျေးဇူးတင်ပါတယ်